都准备好了。အားလုံးပဲမင်္ဂလာပါခင်ဗျာ Daily Dose Computer မှာကြိုဆိုပါရစေကျွန်တော်ဟမင်းနိုင်ပါဒီနေ့ကျွန်တော်သင်ကြားပေးသွားခြင်းတဲ့သင်ခန်းစာလေးက Microsoft Excel မှာ print ထုတ်တဲ့နည်းလေးကိုကျွန်တော်သင်ကြားပေးသွားမှာဖြစ်ပါတယ်ကျွန်တော်စာရင်းဇယားတွေကို print ထုတ်တဲ့အခါမှာကျွန်တော်တို့ရဲ့စာရွက်နဲ့ပေါ့နော်ကျွန်တော်ယူထားတဲ့စာရွက်နဲ့ကျွန်တော်တို့ဒီအလဲကောင်းစင်တာကြကြလေးလှလှပပလေးထွက်လာဖို့ကိုဘယ်လိုမျိုး print ထုတ်ရမလဲဆိုတာလေးကကျွန်တော်အရေးကြီးတယ်ပေါ့နော်ကျွန်တော်တို့ကဒီစင်းစရာတွေတော့ဆွဲလိုက်တယ်စာတွေတော့ရိုက်လိုက်တယ်ပေါ့အဲ့ဒီကမှာကိုက print ထုတ်လိုက်တဲ့အခါမှာကိုက print ထုတ်တာကိုတည်တည်တက်တက်နဲ့မထုတ်လိုက်ဘူးဆိုရင်ကျွန်တော်တို့စင်းစရာလှလှပပဆွဲထားပေမဲ့လည်းထွက်လာမဲ့ပုံစံကကျတော့စာရွက်ပေါ်မှာကျတော့ကျွန်တော်အဆင်မပြေနိုင်ဘူးပေါ့နော်ဒါကြောင့်မို့ကျွန်တော်တို့ကကိုရဲ့ A4 နဲ့ထုတ်မယ်ဆိုရင်လည်း A4 စာရွက်လေးပေါ်မှာအလဲကောင်းစင်တာကြကြလေးနဲ့လှလှပပလေးပေါ့နော်ကိုရဲ့စင်းစရာကိုဘယ်လိုမျိုးထုတ်ရမလဲဆိုတာလေးကိုကျွန်တော်ဒီနေ့သင်ကြားပေးသွားမှာဖြစ်ပါတယ်ဟုတ်ပြီပထမအဦးဆုံးကျွန်တော်ဒီမှာဥပမာပြဖို့အတွက်ကျွန်တော်ဒီမှာ table လေးတစ်ခုဆွဲထားလိုက်တယ်ပေါ့နော်ဟုတ်ပြီဒီစင်းစရာလေးကိုကျွန်တော်တို့ကဒီအယောင်စင်းလေးပေါ့နော်ဒီဟာလေးကိုကျွန်တော်တို့ print ထုတ်ကြည့်အောင်ဟုတ်ပြီအဲ့မှာဆိုရင်ကျွန်တော်တို့ကဘာလေးကိုတွေ့ရမလဲဆိုတော့ဒီမဲ့ဆိုရင်ပေါ့နော် company product quantity price amount ပေါ့ဒီလိုလေးကျွန်တော်တွက်ထားတာပေါ့ဒီဟာတည်လေးပဲလောက်ထားတာပေါ့နော်ဥပမာအနေနဲ့ပေါ့အဲ့ဒီခါမှာကျွန်တော်တို့ကဒီဘက်မှာဆိုရင် margin မြင်းလေးကိုမြင်ရမယ်နော်ဒီလို asset လေးတွေကဒါ margin မြင်းလေးပါဟုတ်ပြီဒီမှာဆိုရင်ကျွန်တော်တို့က margin မြင်းလေးကဒီမှာ F ဆိုတဲ့အကွက်လေးရဲ့ဒီဘက်မှာရောက်နေတယ်ပေါ့နော်အဲ့ဒီခါမှာကျွန်တော်တို့ဘယ်လိုပုံစံဖြစ်နေလဲဆိုတော့ဒီမှာစာရွက်လေးကဒီဘက်မှာကျွန်တော်တို့ထပ်ပြီးတော့စာတွေရိုက်မယ်ဆိုရင်ရိုက်လို့ရသေးတယ်ပေါ့ဒါမှမဟုတ်ကျွန်တော်ဒီမှာ column တွေကိုထပ်ချင်မယ်ဆိုရင်လည်းချိန်လို့ရသေးတယ်ပေါ့နော်ဘာကြောင့်လဲဆိုတော့ဒီဘက်မှာကျွန်တော်တို့နေရာပို့နေသေးတယ်ဆိုတဲ့သဘောပေါ့ဟုတ်ပြီနော်အဲ့ဒါကိုကျွန်တော်တို့ print ထုတ်ကြည့်အောင်နော်ဒါကျွန်တော်တို့ final ပြီးသွားပြီဆိုပါစို့လုံးဝအပြီးသက်ပြီးသွားပြီဒီစင်းကဒီပုံစံနဲ့ကျွန်တော်တို့ print ထုတ်တော့မယ်ပေါ့နော်ဟုတ်ပြီအဲ့ခါမှာကျွန်တော်တို့ကဒါကျွန်တော်ဥပမာလောက်ထားတာဒါ A4 စာရွက်မှာရိုက်ထားတာပေါ့နော်ဟုတ်ပြီဒါလေးကိုကျွန်တော် print ထုတ်ရအောင်ပါ print ထုတ်ချင်တယ်ဆိုရင်တော့ကျွန်တော်တို့ဒီ file tab လေးကိုတွားလိုက်မယ်ပြီးရင်ကျွန်တော်ဒီမှာ print ကိုတစ်ချက်နှိပ်လိုက်မယ်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ဒီမှာရပြီပေါ့နော်ဒါကျွန်တော်တို့ print ထုတ်လိုက်ရင်ထွက်လာမယ့်ပုံစံဖြစ်ပါတယ်ဟုတ်ပြီအဲ့မှာဆိုရင်ကျွန်တော်တို့ကဘာလေးကိုတွေ့ရမလဲဆိုတော့ကျွန်တော်ခုနကပြောခဲ့သလိုပဲစာရွက်မှာဒီဘက်ညာဘက်အချမ်းမှာကျွန်တော်နေရာပို့နေသေးတယ်ပေါ့နော်ကိုစာတွေဆက်ရိုက်လို့လည်းရတယ်လို့မျိုးဒီ column တွေကိုလည်းအချင်းကျယ်လုပ်လို့ရတယ်ဟုတ်ပြီနော်အဲ့ခါမှာကျွန်တော်တို့ကဒါပေမဲ့ကျွန်တော်တို့အခုလောက်တဲ့စရင်းစရာကဒါ final ပဲပေါ့နော်ဒါအပြီးသက်ပဲပေါ့နော်ဒါလုံးဝအချောပဲဒီပုံစံတိုင်းပဲကျွန်တော်တို့ကထုတ်ချင်တာပေါ့အဲ့ဒီခါမှာဒီဘက်မှာကြီးကနေရာကြီးပို့နေတယ်ပေါ့နော်အဲ့ခါမှာဘယ်လိုပြောမလဲဆိုတော့ကျွန်တော် print ထုတ်လိုက်တဲ့ခါမှာဆိုရင်ကြည့်လို့မကောင်းဘူးပေါ့ဒီဘက်မှာညာဘက်ကြီးမှာပို့နေတာဖြစ်ပါတယ်ဟုတ်ပြီအဲ့လိုမျိုးပို့နေတဲ့အခါမှာကျွန်တော်ကမပို့အောင်လို့ပေါ့နော်ကျွန်တော်တို့ဒီဟိုဘက်ဒီဘက်မှာကြံတဲ့ဟာနဲ့ဒီဘက်မှာကြံတဲ့စာရွက်အသားလေးနဲ့ဘယ်နဲ့ညာနဲ့ကိုကျွန်တော်တို့ကြည့်လို့ကောင်းလို့ပေါ့ print ထုတ်တဲ့အခါမှာအဲ့လိုမျိုးကြည့်လို့ကောင်းလို့ကျွန်တော်ဘယ်လိုလုပ်တတ်ကြလဲဆိုတော့ပြန်သွားလိုက်တယ်ပေါ့နော်ကျွန်တော်ပြန်ထွက်လိုက်ပြီးတော့ကျွန်တော်တို့ခုနကပြောသလိုပဲ column တွေကိုလိုက်ချဲတယ်ပေါ့နော်နေရာပို့နေတာဖြစ်တဲ့အတွက်ပို့ပြီးကြည့်လို့ကောင်းအောင်ဆိုပြီးတော့ဥပမာကျွန်တော်ဒီမှာ company ဆိုရင်လည်း company column ကိုကျွန်တော်ချဲလိုက်တယ်product ဆိုရင်လည်း product column ကိုချဲတယ်အဲ့လိုမျိုးလေးပေါ့နော် quantity ဆိုရင်လည်း quantity ကိုနည်းနည်းချဲလိုက်တယ်အဲ့ဒီဘောနဲ့ကျွန်တော်တို့ချဲလိုက်တယ်ပေါ့ဟုတ်ပြီ column တွေကိုနည်းနည်းလေးကျွန်တော်တို့အချင်းကျယ်လေးနည်းနည်းပြင်လိုက်တယ်ပြင်ပြီးသွားပြီဆိုရင်ကျွန်တော်တို့တွေ file tab ကိုပြန်သွားလိုက်ပါတယ်ပြီးရင်ကျွန်တော်တို့ print ထုတ်လိုက်မယ်ပေါ့နော် print preview ကိုကြည့်လိုက်မယ်အဲ့ဒီခါမှာဆိုရင်တော့ကျွန်တော်တို့တွေဒီမှာနည်းနည်းလေးကျွန်တော် zoom ချက်ပြမယ်နော်ဟုတ်ပြီအဲ့ဒီခါမှာဆိုရင်ကျွန်တော်တို့ခုနကလိုမျိုးဒီဘက်ညာဘက်အချမ်းမှာစာရွက်အသားကအများကြီးမပို့တော့ဘူးပေါ့နော်အဲ့လိုမျိုးဆိုရင်ဒါကျွန်တော်တို့ကြည့်လို့ကောင်းသွားပြီပေါ့နော်ဒီလိုပုံစံလေးဆိုရင်လည်းကျွန်တော်ထုတ်လို့ရတယ်ပေါ့ဒါပေမဲ့ကျွန်တော်တို့ကဒီမှာအဲ့လိုမျိုး column တွေကိုအချင်းကျယ်ကျွန်တော်လုပ်ပြီးတော့ထုတ်တာတော့တော်တော်များများလုပ်ကြရတယ်ပေါ့နော်အဲ့လိုလုပ်တာလည်းရပါတယ်ပေါ့နော်အဆင်ပြေပါတယ်ဒါပေမဲ့ကျွန်တော်တို့ဘာရှိလဲဆိုတော့ဥပမာပေါ့နော်ကျွန်တော်တို့ကဒီမှာဆိုရင် product အကွက်ပဲဆိုပါစို့ product အကွက်ဆိုရင်ကျွန်တော်တို့ကမူလတုန်းကကျွန်တော်လုပ်ခဲ့တဲ့ column အချင်းကျယ်ကဒါကျွန်တော်တို့စာနဲ့ကျွန်တော်တို့ကွက်တီပဲပေါ့နော်ကျွန်တော်တို့ဟိုအပြီးသက်အနေနဲ့ချိန်ထားပြီးသားညှိထားပြီးသားပေါ့ဟုတ်ပြီနော်ကျွန်တော်ပြန်ထွက်လိုက်မယ်နော်ဥပမာကျွန်တော်တို့ကဒီမှာဆိုရင် product ဆိုရင်ကျွန်တော်တို့ကအခုနကငကိုမူလအတိုင်းဆိုရင်ဒီလောက်ဆိုရင်တင်တော်တယ်ပေါ့နော်ဒီလောက်ဆိုရင်ရတယ်ဒါပေမဲ့ကျွန်တော်တို့ကအခုကစာရွက်အသားဘေးမှာပို့နေတာဖြစ်တဲ့အတွက်မလိုအပ်ဘဲနဲ့လည်းကျွန်တော်တို့က column ကိုချဲ့တဲ့သဘောဖြစ်သွားတာပေါ့ဟုတ်ပြီနော်ဥပမာကျွန်တော်ဒီ quantity ဆိုရင်လည်းဒီလောက်ဆိုရင်လုံလောက်တယ်ဒါပေမဲ့ကျွန်တော်တို့ဘေးမှာစာရွက်အသားပို့နေတာဖြစ်တဲ့အတွက်ကျွန်တော်တို့ကမပို့အောင်လို့ဆိုပြီးဒီလိုမျိုးတွေသွားချဲ့တာမျိုးတွေလုပ်တတ်ကြတယ်ပေါ့
ဟုတ်ပြီနော်အဲ့ဒီခါမျိုးမှာဆိုရင်ကျွန်တော်တို့ကအဆင်မပြေဘူးပေါ့နော်ဘာကြောင့်လဲဆိုတော့ဒီ quantity ဆိုတာကအရေးအတွက်လောက်ပဲထည့်မှာဆိုတော့ဒီလောက်အကျယ်ကြီးလည်းမလိုဘူးပေါ့နော်ဒါကြောင့်မို့ကျွန်တော်တို့ကသူ့နေရာနဲ့သူ column change ကိုထားပေးရမယ်အဲ့ဒီခါမှာကိုကဘေးမှာစာရွက်ပို့နေတယ်ဆိုပြီးတော့ဒီလိုမျိုးတွေသွားပြီးတော့ချက်ရင်တော့မရဘူးလားဆိုတော့ရပါတယ်ဒါပေမဲ့ကြည့်လို့မကောင်းဘူးပေါ့နော်ကြည့်လို့မကောင်းပါဘူးဒါကြောင့်မို့ကျွန်တော်တို့ကဒါကိုကျွန်တော်တို့ဒီ control z နဲ့သွားလိုက်မယ်နော်ပြန်ပြီးတော့နောက်ပြန်သွားလိုက်မယ်ငကိုမူလာပုံစံတိုင်းဟုတ်ပြီဒါဆိုရင်ကျွန်တော်တို့ကအဲ့လိုမျိုးဆိုရင်ကျွန်တော်ကဒီပုံစံဆိုရင်ဒါမူလပုံစံပေါ့နော်အဲ quantity ဆိုရင်လည်းသူဟာနဲ့သူဒီမဲ့သူဟာနဲ့သူ column အချင်းချက်က quantity ပဲပေါ့အဲ product ဆိုရင်လည်း product အချင်းချက် quantity ပဲဟုတ်ပြီနော်အဲ့လိုပုံစံပဲကျွန်တော်တို့ကထုတ်ချင်တယ်နော်သူဟာနဲ့တင့်တော်တဲ့ column အချင်းချက်အတိုင်းပဲထုတ်ချင်တယ်ဒီဘက်မှာစာရွက်ပုံနေတာကိုကြတော့ကျွန်တော်တို့ကဘယ်လိုလုပ်ရမလဲဟုတ်ပြီနော်ဒါဆိုရင်တော့ကျွန်တော်တို့လွယ်ပါတယ်အဲ့လိုမျိုးဖြစ်နေတဲ့အခါမှာ print ထုတ်တဲ့အခါမှာလှပလေး print ထုတ်ဖို့အတွက်ဆိုရင်ကျွန်တော်ဒီမှာ file ကိုသွားလိုက်မယ် print ကိုနှိပ်လိုက်ပါမယ်ဟုတ်ပြီနော်အဲကျွန်တော်လက်ရှိပုံစံကတော့ဒီလိုပုံစံလေးပေါ့ဒါကိုကျွန်တော်တို့တရဲနဲ့ဖြစ်ဖို့အတွက်ဆိုရင်ဒီအောက်လေးမှာကျွန်တော်တို့ paste ဆက်ဆိုတာလေးရှိပါတယ်เนาะဒါလေးကိုတစ်ချက်နှိပ်လိုက်ပါနှိပ်လိုက်ပြီးတော့ကျွန်တော်ဒီမှာ paste ဆက်ဆိုတဲ့ dialog box လေးကြာလာပါလိမ့်မယ်အဲ့ဒီခါမှာကျွန်တော်တို့ကဒီပေါ်မှာခေါင်းစဉ်လေးတွေရှိတယ်ပေါ့နော် page တို့ margin တို့အားရှိတယ်အဲဒီကမှကျွန်တော်ကဒီမှာဒုတိယနေရာမှာရှိတဲ့ margin ဆိုတာလေးကိုအဲ့ခေါင်းစဉ်လေးကိုနှိပ်လိုက်ပါဟုတ်ပြီ margin လေးကိုနှိပ်လိုက်မယ်ဆိုရင်ဒါကျွန်တော်တို့စာရွက်အနေထားကိုမြင်ရမယ်ပေါ့နော်ဒီမှာအကွက်လေးတွေနဲ့ပြထားတာကဒါကျွန်တော်တို့ရဲ့စီရင်စရာကိုသူနမူနာအနေနဲ့ပြထားတဲ့သဘောပေါ့ဟုတ်ပြီအဲ့မှာကျွန်တော်ဒီအောက်လေးမှာဘာရှိလဲဆိုတော့ center on page ဆိုတာလေးရှိပါတယ်နော် center on page ဆိုတာလေးရှိတယ်အဲ့ဒါလေးကကျွန်တော်တို့ရဲ့ဒီစာရွက်ကိုကျွန်တော်တို့ဒီ center ပေါ့နော်အလဲကောင်လေးမှာချိန်ညှိရတဲ့သဘောလေးဖြစ်ပါတယ်အဲ့ဒီအောက်မှာဆိုရင်တော့ကျွန်တော်ဒီမှာ horizontally ပေါ့နော် horizontally ဆိုတာလေးရှိမယ် vertically လေးရှိမယ် horizontally ဆိုတာကျွန်တော်တို့ဒီမှာ horizontal ဆိုတာကျွန်တော်အလျားလိုက်ကိုပြောတာပါ vertical ဆိုတာကတော့ကျွန်တော်တို့ down လိုက်ကိုပြောတာပေါ့နော်horizontally ဆိုတာကအလျားလိုက်ကိုပြောပြီးတော့ vertically ဆိုတာက down လိုက်ကိုပြောတာပါအဲ့ဒီခါမှာကျွန်တော်တို့ကဒီမှာဆိုရင်ပေါ့နော်ဒီစင်းစင်းလေးမှာဆိုကျွန်တော်တို့ကဒီမှာ vertically နဲ့ horizontally ရှိနေအဲ့ခါမှာကျွန်တော်ကဒီမှာ horizontally မှာအမှန်ကြီးလေးပေးလိုက်မယ်နော် horizontally မှာအမှန်ကြီးပေးလိုက်မယ်ပြီးရင်ကျွန်တော်ဒီမှာ okay လေးကိုနှိပ်လိုက်မယ်okay နှိပ်လိုက်တဲ့ဆိုရင်ဒါကျွန်တော် horizontal ဆိုတာကကျွန်တော်တို့အလျားလိုက်ဖြစ်တဲ့အတွက်ဒီစာရွက်ရဲ့အလျားပေါ့နော်စာရွက်ရဲ့ကျွန်တော်တို့ဒီမှာအရှည်လိုက်ထောင်လိုက်မဟုတ်ဘဲနဲ့ဒီလိုမျိုးအလျားလိုက်အနေထားမှာကျွန်တော်တို့ကိုဒီဇယားကွက်လေးကိုစင်တာအနေနဲ့မှာထားပေးသွားတာကိုတွေ့ရမယ်ပေါ့နော်အခုနကလိုကျွန်တော်တို့ဒီဘက်မှာညာဘက်မှာနေရာအများကြီးပို့မနေတော့ဘူးဟုတ်ပြီနော်ကျွန်တော်ဒီမှာဒီဘက်မှာကျန်တဲ့အနေထားနဲ့ဒီဘက်မှာကျန်တဲ့အကွာအဝေးနဲ့ကအတူတူလောက်သွားကြရတယ်ပေါ့နော်ကျွန်တော်တို့ဆွဲထားတဲ့စီရင်စရာလေးကစာရွက်လေးရဲ့ဒီပေါ့နော်ဒီအလျားလိုက်အနေထားမှာအလဲကောင်းစင်တာလေးကိုရောက်သွားတာကိုတွေ့ရမယ်ပေါ့ဟုတ်ပြီနော်အဲ့ဒါကျွန်တော်တို့ကဒီပုံစံတိုင်းဆိုရင်ဆင်ပြေရနော်အဲ့ကျွန်တော်ကဒီမှာ print ထုတ်လိုက်ရုံပဲဒါဆိုကျွန်တော်တို့စီရင်စရာလေးကခုနကလိုဒီဘက်ညာဘက်ခြမ်းမှာပုံမနေတော့ဘူးပေါ့ဟုတ်ပြီနော်ပုံမနေတော့ဘူးပြီးရင်ကျွန်တော်တို့ဒီမှာ page setup ကိုပြန်သွားလိုက်မယ်ပြီးကျွန်တော် margin လေးကိုသွားလိုက်မယ်အဲ့ခါမှာကျွန်တော်ဒီမှာ vertically ဆိုတာက down လိုက်ပေါ့နော်စာရွက်ရဲ့ down လိုက်ရဲ့အလဲကောင်တက်တက်မှာထားပေးမှာအဲ့ vertically မှာအမှန်ကြီးကြည့်လိုက်မယ်ပြီးရင်ကျွန်တော်တို့ okay လေးနှိပ်လိုက်မယ်ဆိုရင်ဒီလိုဆိုရင်တော့ကျွန်တော်တို့ရဲ့စင်စရာလေးကစာရွက်ရဲ့ down လိုက်အနေထားနဲ့အလဲကောင်တက်တက်ကိုရောက်သွားတယ်ပေါ့ဟုတ်ပြီနော်အဲ့လိုခံမျိုးကြတော့ကျွန်တော်တို့ကtable လေးကတည်လေးပေါ့နော်စာရွက်ရဲ့ဒီလိုအလဲကောင်ကြီးရောက်နေရကြတော့လဲကြည့်လို့မကောင်းဘူးပေါ့ဒါကြောင့်မလို့ကျွန်တော်တို့ကခုနကလိုမျိုးပဲ vertically ကိုမသုံးဘဲနဲ့ horizontally ကိုပဲယူလိုက်မယ်ပေါ့ဒါဆိုရင်ကျွန်တော်တို့စာရွက်ရဲ့အလျားလိုက်အနေထားမှာ center လေးမှာရောက်သွားလိမ့်မယ်ဟုတ်ပြီနော်အဲကျွန်တော် page setup ကိုပြန်သွားပါပြီးရင်ကျွန်တော်တို့ margin လေးကိုသွားလိုက်ပါအဲ့ဒီကမှာကျွန်တော် horizontally မှာလည်းအမှန်ကြီးလေး horizontally တစ်ခုထဲမှာပဲအမှန်ကြီးလေးပေးထားပြီးတော့ vertically မှာအမှန်ကြီးလေးဖြုတ်ပေးလိုက်ပါမယ်ဟုတ်ပြီပြီးသွားရင်တော့ okay လေးကိုနှိပ်ပေးလိုက်မယ်ဒါဆိုရင်ကျွန်တော်တို့ရဲ့ဒီမှာ table စင်းစရာလေးကကျွန်တော်တို့စာရွက်လေးရဲ့အလျားလိုက်အနေထားမှာအလဲကောင်စင်တာလေးကိုရောက်သွားတာကိုတွေ့ရမှာပေါ့ဟုတ်ပြီနော်ဒီလိုဆိုရင်ကျွန်တော်တို့ကညာဘက်ချမ်းမှာလည်းနေရာအများကြီးပို့မနေတော့ဘူးခုနကလိုမျိုးကြည့်လို့မကောင်းတာမျိုးမဖြစ်တော့ဘူးပေါ့နော်ဒါဆိုရင်ကျွန်တော်တို့က print ထုတ်လိုက်ရုံပါပဲဟုတ်ပြီနော်ဒါတော့ကျွန်တော်တို့စင်းစရာတည်တည်လေးကိုထုတ်တာပေါ့ဒါကတော့မိမိရေးဆွဲထားတဲ့မိမိလှုပ်ထားတဲ့စင်းစရာဥပမာကိုကဒီအိမ်အောင်စုစရာတွေပုံစံရိုက်ထားတာမျိုးဖြစ်ဖြစ်ပေါ့နော်ကိုရေးဆွဲထားတဲ့စင်းစရာကိုအသုံးပြုနေတဲ့စင်းစရာကို print ထုတ်တဲ့အခါမှာ horizontally လား vertically လားကိုကိုယ်တိုင်ပဲချိန်ညှိပြီးတော့သုံးရမယ်ပေါ့နော်ဟုတ်ပြီကျွန်တော်ဒါကိုပြန်ထွက်လိုက်မယ်ဇယားအရှိကြီးကိုကျွန်တော်ဥပမာတက်ပြမယ်ပေါ့နော်ဥပမာကျွန်တော်တို့ဒီလိုမျိုးပေါ့နော်โอเคဒီဘက်မှာလည်းဒါဆိုရင်ကျွန်တော်ဇယားနည်းနည်းများတယ်ပေါ့နော် data တွေနည်းနည်းများတယ်
ဒါကိုကျွန်တော်တို့ဒီ print ထုတ်ကြည့်အောင်ဟုတ်ပြီနော်အဲကျွန်တော် file tab ကိုသွားမယ် print လေးကိုနှိပ်လိုက်ပါမယ်ဟုတ်ပြီအဲ့ဒီခါမှာကျွန်တော်တို့ကဒီမှာဆိုရင်ကျွန်တော်တို့ရဲ့ဇာတ်လေးကခုနကလိုပဲပေါ့နော်ညာဘက်ချမ်းမှာနေရာပုံနေတယ်ဟုတ်ပြီနော်ဒီမှာကျတော့ဇာတ်ကနည်းနည်းပို့ပြီးတော့ကြီးလာတယ်ကြီးလာပြီးတော့ဒီအောက်မှာကျတော့လေအပေါ်ဘက်ကနဲ့ဆိုင်နေဆိုရင်တော့နော်အောက်ဘက်မှာလည်းနည်းနည်းလေးတော့ပို့ပြီးကျဲနေသလိုဖြစ်တာပေါ့ဟုတ်ပြီနော်အဲ့မှာကွာဒီညာဘက်လည်းကျဲနေတယ်အောက်ဘက်ကလည်းကျဲနေတယ်ဒါလေးကိုကျွန်တော်တို့နည်းနည်းလေးညှိကြည့်မယ်ပေါ့နော်ကျွန်တော်အလဲကောင်စင်တာလေးမှာတက်တက်ရဲလေးထုတ်ချင်တယ်ဆိုပါစို့ကော်လန်အချင်းကျဲလဲသွားမပြင်ချင်ဘူးပေါ့နော်အဲ့ဒီခါမှာအခုနကလိုပါပဲကျွန်တော်တို့ဒီအောက်လေးမှာ paste ရက်ဆိုတာကိုသွားလိုက်ပါပြီးရင်ကျွန်တော်တို့ဒီမှာဒီလိုမျိုး dialog box လေးကြာလာပြီဆိုရင် margin လေးကိုသွားပါပြီးတော့ရင်တော့ကျွန်တော်ဒီမှာ center on page ဆိုတဲ့နေရာလေးမှာကျွန်တော်ဒီတစ်ခါဆိုရင် horizontally မှာ image လေးပေးလိုက်မယ်ဟုတ်ပြီနော်ပြီးရင်ကျွန်တော်တို့ okay လေးနှိပ်လိုက်မယ်okay ဒါဆိုရင်ကျွန်တော်တို့ဒီမှာစာရွက်ရဲ့အလျားလိုက်အနေထားမှာအလဲကောင်စင်တာလေးကိုကျွန်တော်တို့ရဲ့ဇာတ်လေးကရောက်သွားလိမ့်မယ်ဟုတ်ပြီနော်ဒါဆိုရင်ကျွန်တော်ညာဘက်မှာခုနကလိုပုံမနေတော့ဘူးဖြစ်တဲ့အတွက်ကြည့်လို့ကောင်းသွားပါပြီပြီးတော့ရင်ကျွန်တော်ဒီအပေါ်ဘက်နဲ့အောက်ဘက်ကိုလည်းကျွန်တော်တို့အောက်ကနည်းနည်းနေရာအလွတ်တာနည်းနည်းများနေတယ်ပေါ့ဒါလေးကိုလည်းကိုကအပေါ်နဲ့အောက်နဲ့မြပြီးတော့ကိုကစင်တာလေးမှာထားခြင်းနေဆိုရင်ဒီတခါတော့ကျွန်တော်တို့ down line ပေါ့နော် down line မှာထားမှာဖြစ်တဲ့အတွက် vertically မှာ image ချစ်ပေးရမယ်ပေါ့page setter ကိုသွားပါ margin လေးကိုသွားလိုက်ပါမယ်ပြီးရင်တော့ကျွန်တော်တို့တွေ vertically မှာ image လေးချစ်လိုက်ပါမယ်ခင်ဗျာ okay ပြီးတော့ရင်တော့ okay လေးကိုနှိပ်လိုက်ပါမယ်ဒါဆိုရင်တော့ကြည့်လိုက်ပါအပေါ်မှာနဲ့အောက်မှာနဲ့ကျွန်တော်အကွာဝေးတူတူလောက်ပဲပေါ့နော်စင်တာကိုရောက်သွားပါပြီဒါလေးဆိုရင်တော့ကျွန်တော်တို့ရဲ့ဒီပဲစင်ရင်စရာလေးကလှလှပပလေးဖြစ်သွားပြီပေါ့နော်ဒီပုံစံလေးကိုကျွန်တော် print ထုတ်လိုက်မယ်ဆိုရင်ကျွန်တော်လှလှပပလေးရမယ်ပေါ့နော်ဟုတ်ပြီဒါဆိုရင်ကျွန်တော်ဘယ်နဲ့ညာနဲ့အပေါ်နဲ့အောက်နဲ့နော်စင်တာလေးကိုရောက်သွားပါပြီโอเคဟုတ်ပြီဒါကတော့ကျွန်တော်တို့ဒီ Microsoft Excel မှာကိုရေးဆွဲထားတဲ့စင်ရင်စရာတွေကို print ထုတ်တဲ့အခါမှာစာရွက်အနေထားနဲ့ကျွန်တော်တို့တွေလှလှပပတက်တက်ရဲလေးဖြစ်ဖို့အတွက်ဘယ်လိုမျိုး print ထုတ်ရမလဲဆိုတာလေးကိုကျွန်တော်ဒီနေ့သင်ကြားပေးခဲ့တာဖြစ်ပါတယ်ဒုတိယနည်းလေးတစ်ခုရှိသေးတယ်ပေါ့နော်ကျွန်တော်ဒီလိုမျိုးမသွားချင်တဲ့အခါမှာဘယ်လိုမျိုးသွားလို့ရသေးလဲဆိုတော့ပေါ့နော်ဥပမာကျွန်တော်တို့ဒီမှာဒီကောင်လေးကိုကျွန်တော်တို့ print ထုတ်ချင်တယ်ပြင်ချင်တယ်ဆိုပါစို့ပေါ့နော်အဲ့ဒီခါမှာကျွန်တော်တို့ကဒုတိယနည်းလမ်းကတော့ဘယ်လိုလဲဆိုတော့ဒီပေါ်လေးကကျွန်တော် page layout tab လေးကိုနှိပ်လိုက်ပါနှိပ်လိုက်ပြီးရင်ကျွန်တော်ဒီမှာ paste တဲ့ group တွေက margin ဆိုတာလေးရှိတယ်ပေါ့နော် margin လေးကိုတစ်ချက်နှိပ်လိုက်ပြီးတော့ဒီအောက်ဆုံးလေးမှာကျွန်တော်တို့ custom margin ဆိုတာလေးရှိတယ်ဒါလေးကိုတစ်ချက်နှိပ်လိုက်ပါနှိပ်လိုက်မယ်ဆိုရင်လည်းဒီမှာကျွန်တော်တို့ paste တဲ့ဆိုတဲ့ဒီလိုမျိုး dialog box တွေကြာလာမယ်အဲ့ဒီခါမှာလည်းကိုကဒီအပေါ်ကခေါင်းစဉ်တွေက margin ကိုဝင်လိုက်ပါပြီးရင်ဒီအောက်လေးမှာ center on page ဆိုတာလေးရှိပါတယ်အဲ့ဒီနေရာမှာကျွန်တော်ခုနကပြောခဲ့သလိုပဲ horizontally vertically မှာကိုယ့်ရဲ့စင်ရင်စရာပေါ်အခြေခံပြီးတော့ down line အလဲကောင်ထားမှာလားအလျား line အနေနဲ့အလဲကောင်ကိုထားမှာလား center ကိုထားမှာလားဆိုတာကိုကျွန်တော်ဒီမှာ image လေးတွေချစ်ပေးရမယ်ပေါ့နော်ဟုတ်ပြီဒီမှာကျွန်တော်ရွေးချယ်ပြီးတော့အသုံးပြုရမှာဖြစ်ပါတယ်ဟုတ်ပြီနော်ပြီးသွားပြီဆိုရင်ကျွန်တော်ကိုကဒီမှာရွေးချယ်ပြီးသွားပြီအဲ့ဒါရွေးချယ်ပြီးသွားလို့အဆင်ပြေသွားပြီဆိုရင်တော့ okay လေးကိုနှိပ်လို့ရပါတယ်တကယ်လို့ကိုရွေးချယ်လိုက်တဲ့ပုံစံလေးကဥပမာကျွန်တော်တို့ကဒီမှာ horizontally တစ်ခုမှာပဲ image လေးချစ်လိုက်တယ်ဆိုပါစို့vertically မှာ image မချစ်ထားဘူးဖြုတ်လိုက်တယ်ပေါ့နော် horizontally တခုပဲရွေးထားတယ်ဒီပုံစံလေးဆိုရင်ကျွန်တော်တို့ရဲ့ဒီ print ထုတ်လိုက်တဲ့အခါမှာဘယ်လိုပုံစံပေါ်မလဲဆိုတာကိုက preview အနေနဲ့ကြည့်ချင်တယ်ဆိုရင် okay မနှိပ်ခင်ကျွန်တော်တို့ဒီအပေါ်လေးမှာ print preview လေးကြည့်လို့ရတယ်ပေါ့နော်ဒါလေးကိုတစ်ချက်နှိပ်လိုက်မယ်ဆိုရင်လေ okay ဒါဆိုရင်ကျွန်တော်ဒီမှာမြင်ရမယ်ပေါ့ဟုတ်ပြီနော်ဟုတ်ပြီကျွန်တော်ဒီမှာ horizontally ဆိုတော့အလျားလိုက်အနေထားမှာတော့ center ရောက်သွားတယ်ဒါပေမဲ့ vertically မှာ image လေးပြန်ပြီးဖြုတ်ခဲ့တာဖြစ်တဲ့အတွက်အပေါ်နဲ့အောက်နဲ့ကတော့မညီတော့ဘူးပေါ့ဟုတ်ပြီနော်အောက်မှာနည်းနည်းပိုကျဲသွားတယ်ပေါ့ဟုတ်ပြီနော်ဒါကတော့ဒုတိယနည်းလမ်းလေးပါပထမနည်းလမ်းလေးကတော့ကျွန်တော်ပြန်ပြီးတော့အချင်းချုပ်ပြန်ပြောရမယ်ဆိုရင်ပထမနည်းလမ်းလေးကကျွန်တော် file tab ကိုသွားပါတယ်ပြီးတော့ကျွန်တော် print ကိုသွားပါတယ်ဟုတ်ပြီနော်အဲ့ဒီခါမှာကျွန်တော်တို့ရဲ့ဒီလိုမျိုး server လေးပေါ်လာပြီဆိုရင်ဒီအောက်လေးမှာ paste တဲ့ဆိုတာလေးရှိတယ်ဒါလေးကိုတစ်ချက်ဝင်လိုက်ပါမယ်paste တဲ့ dialog box လေးကြာလာပြီဆိုရင်တော့ margin လေးကိုသွားလိုက်ပါပြီးတော့ရင်ဒီအောက်လေးမှာ center on page ဆိုတာလေးရှိတယ်အဲ့နေရာမှာကိုယ့်ရဲ့စင်းစရာနဲ့ကိုက်ညီတယ်ပေါ့နော် center အရွယ်စားကို center အနေထားကိုထားပေးရမယ်ပေါ့ horizontally ထားမှာလား vertically ထောင်လိုက်ထားမှာလားဟုတ်ပြီနော်ဒါမှမဟုတ်နှစ်ခုစလုံးမှာအမှန်ချစ်ပြီးတော့နှစ်ခုစလုံးထားမှာလားနော်အဲ့လိုမျိုးရွေးချယ်ပြီးသွားပြီဆိုရင် okay လေးကိုနှိပ်ပေးလိုက်ရုံပါပဲဒါကပထမနည်းလမ်းလေးပါဒုတိယနည်းလမ်းလေးကတော့ပြန်ထွက်လိုက်ပါမယ်ဒုတိယနည်းလမ်းလေးကတော့ကျွန်တော်တို့တွေလွယ်ပါတယ်အပေါ်က
page layout ဆိုတဲ့ tab လေးကိုတွားလိုက်ပါ page setup ဆိုတဲ့ group လေးကိုတွားပါပြီးကျွန်တော် margin လေးရဲ့အောက်ကမြားလေးကိုတစ်ချက်နှိပ်လိုက်မယ်ပြီးတော့ရင်ဒီအောက်လေးမှာ custom margin ဆိုတာလေးရှိတယ်အဲ့ဒါလေးကိုတစ်ချက်နှိပ်လိုက်ပါမယ်ဒီလိုမျိုး page setup box လေးကြာလာလိမ့်မယ်အဲ့ဒီခါမှာကျွန်တော်တို့က margin လေးကိုဝင်လိုက်ပါမယ်ခင်ဗျာပြီးတော့ရင်တော့ဒီအောက်လေးမှာ center on page ဆိုတာလေးရှိပါတယ်အဲ့ဒီမှာတော့ horizontally နဲ့ vertically မှာ center ကိုမိမိရဲ့စင်းစရာနဲ့ကိုက်ညီတဲ့ center လေးကိုထားပေးရမယ်ပေါ့နော်ကွာနှစ်ခုသုံးရွေးချယ်လို့လည်းရသလိုမျိုးနှစ်သက်တာကိုရွေးချယ်ပြီးတော့အသုံးပြုလို့ရပါတယ်မိမိစိတ်ကြိုက်ပဲပေါ့နော်ဒါမှမဟုတ်ဒါကိုကျွန်တော်တို့အတီးဖြစ်သွားပြီဆိုရင် okay ကိုနှိပ်လို့ရသလိုမျိုး print preview အနေနဲ့ကြည့်ချင်တယ်ဆိုရင်တော့ဒီမှာ print preview ဆိုတာလေးရှိပါတယ်ဟုတ်ပြီနော်ဒါဆိုရင်တော့ကျွန်တော်ဒီနေ့သင်ကြားပေးခဲ့တဲ့သင်ခန်းစာလေးက Microsoft Excel မှာကျွန်တော်တို့တွေစရင်းစရာတွေကိုထုတ်တဲ့အခါမှာ print ထုတ်တဲ့အခါမှာပေါ့နော်ကိုယ့်ရဲ့စာရွက်အသားပေါ်မှာလှလှပပတက်တက်ရရနဲ့ဘယ်လိုမျိုး print ထုတ်ရမလဲဆိုတာလေးကိုကျွန်တော်ဒီနေ့သင်ကြားပေးခဲ့တာဖြစ်ပါတယ်သင်ခန်းစာလေးကမိတ်ဆွေတို့အတွက်အကျိုးရှိမယ်လို့မျှော်လင့်ပါတယ်သင်ခန်းစာလေးကမိတ်ဆွေတို့အတွက်အကျိုးရှိတယ်ဆိုရင်ဒီသင်ခန်းစာလေးကို like လေးနှိပ်ခဲ့ပေးပါ comment လေးမှာလည်းဒီသင်ခန်းစာလေးကိုနားလည်လို့အကျိုးရှိတယ်ကျွန်တော်တို့ဒီနားလဲသွားတယ်ဆိုရင် yes လို့ရေးခဲ့ပေးပါဒါဆိုရင်ကျွန်တော်ကဒီ yes လို့ရေးထားတာလေးကိုကြည့်ပြီးတော့ဘယ်သူတွေကတော့တကယ်နားလဲသွားတယ်ဆိုတာကိုကျွန်တော်သိနိုင်တယ်ပေါ့နော်ဟုတ်ကဲ့အားကြောင့်ကျွန်တော်ဒီသင်ခန်းစာလေးမှာတကယ်လို့မိတ်ဆွေအနေနဲ့နားမလဲတာမရှင်းတာလေးပါမယ်ဆိုရင်လည်း comment လေးမှာရေးခဲ့ပေးပါကျွန်တော်ပြန်ပြီးတော့ဖြေချပေးသွားပါမယ်အခုလိုမျိုးရန်သုံးဝင်တဲ့သင်ခန်းစာတွေကိုနောက်ထပ်လေ့လာနိုင်ဖို့အတွက်ကျွန်တော်ရဲ့ YouTube channel လေးကိုလည်း subscribe လေးလုပ်ထားပေးပါဒီသင်ခန်းစာလေးကိုမိတ်ဆွေရဲ့တငယ်ချင်းတွေဆွေမျိုးသားချင်းတွေလည်းလေ့လာနိုင်ဖို့အတွက်လည်းတငယ်ချင်းတွေကို share လေးလုပ်ပေးပါဟုတ်ကဲ့ဒီသင်ခန်းစာလေးကတော့ကျွန်တော်ရဲ့ Advanced Excel class ကပေါ့နော် online class ကသင်ခန်းစာလေးတစ်ခုပဲဖြစ်ပါတယ်ဒီသင်ခန်းစာလေးတွေကနေကျွန်တော်ထုတ်နှုတ်ပြီးတော့ပြန်ပြီးတော့သင်ကြားပေးခြင်းဖြစ်ပါတယ်ကျွန်တော်ရဲ့ဒီ Excel Special Class Excel Advanced Class လေးကိုကျွန်တော်ကပညာဌာနအနေနဲ့အထူးသင်တန်းကြီး1000ကျပ်ထဲနဲ့သင်ကြားပေးနေတာဖြစ်ပါတယ်စိတ်ဝင်စားတယ်ဆိုရင်ကျွန်တော်ရဲ့ဒီဗီဒီယိုလေးရဲ့ description လေးနဲ့ comment လေးမှာကျွန်တော်သင်တန်းကြောင်းအသေးစိတ်ကိုရေးထားပေးပါတယ်သင်တန်းအပ်ဖို့အတွက်လည်းကျွန်တော်ဒီမှာ Messenger link လေးချပေးထားပါတယ်ဖုန်းနံပါတ်ကော Viber ဖုန်းနံပါတ်ကောချပေးထားတာဖြစ်ပါတယ်ဟုတ်ကဲ့အားဖြင့်ကျွန်တော်တို့နောက်သင်ခန်းစာလေးမှာပြန်တွေ့ပါမယ်နောက်ထပ်သင်ကြားပေးသေးခြင်းတဲ့အကြောင်းအရာလေးတွေသင်ခန်းစာလေးတွေကိုရှိမယ်ဆိုရင်မိတ်ဆွေတို့ဒီ comment လေးမှာရေးခဲ့ပေးပါကျွန်တော်သင်ကြားပေးသွားပါမယ်အားလုံးတာယာပျော်ရွှင်တဲ့နေ့ရက်လေးကိုအမြဲတမ်းထားပါပိုင်ဆိုင်နေကြပါစေအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ